คคูดิจูโดเยลิมาโซโลชั่นเนาะสกัจเชคุมาซาบิยอลีลาแมยูบิกานาริอัตคามูรูฟินดีไซน์นี่ดิโกปုံสันอะมิ้วๆลีลาจีอาเคทาลีตะคูจินซีบะลูมิ้วซวยอะเลซวาลีดิลบยาบิตามาဖြစ်တဲ့အဲ့တော့ယူရိအရင်ဆုံးเคเบรูเฮรูอันเชฟรูဆိုလဲဒီ roofing လေးတော့ကိုအရင်ဆုံးဆက်ကြည့်ရအောင်โอเคအရင်ဆုံးယူဒီเคเบรูလေးဆက်ကြည့်မယ်အဲ့တော့ဒီမှာဆိုလို့ရှင်အတန်ငယ်ခွန်းမှန်လေးယူလိုက်တဲ့အကျယ်ကတော့ဆယ်ပြီးပြီး20ဆိုပြီးတော့တတ်မှတ်လိုက်မယ် push blue ယူလိုက်မယ်အမြင့်ကို5ပဲတင်လိုက်မယ်โอเคနောက်ထပ်တစ်ခုကကြာတော့ယူဒီမှာဆိုလို့ရှင်တော့เคเบรูဆဲမယ်เฮรูဆဲမယ်ဆိုရက်တက်နောက်ထပ်เฮรูတော့ပါယူဒီမှာထပ်ပြီးတော့ဘာလုပ်လိုက်မလဲဆိုတော့ဒီကောင်လေးကို copy ကူးလိုက်မယ်။ဒီနာလေးကိုတခု copy ကူးထားလိုက်မယ်။ဒါမှဒါဆိုလို့ရှိရင်ပုံစံတစ်ခုအတူတူပဲဆွဲလို့ရသွားမယ်။အရင်ဆုံးကြီးတို့ဆွဲဖို့အတွက်ဘယ်လိုမျိုးဆွဲမလဲဆိုရင်ဒီပုံလေးပေါ့နော်ဒီပုံလေးဆွဲဖို့အတွက်ဆိုလို့ရှိရင်တော့ cable root ကိုဆွဲမယ်ဆိုရင်ဒီလိုအရင်ဆုံးအပေါ်မှာ line ခွန်းမှန်လေးယူလိုက်မယ်။ဒီ camo line ရဲ့ဒီမှာ center point ကိုရှာပေးမယ်။mid point ဆိုလို့ရှင်တော့ဒီအလယ်နားလေးထောက်လိုက်ပြီးဆိုတာနဲ့အပြာရောင်လေးနဲ့ mid point ဆိုပြီးတော့မြင်ရလိမ့်မယ် mouse ရဲ့ဘယ်ဘက် click လေးနဲ့ click တစ်ချက်နှိပ်လိုက်မယ်အပေါ်ဘက် blue eye ဖြစ်ရမယ်နော်အပြာရောင်လေးပေါ်လာပြီဆိုလို့ရှင်အကဲအပြာရောင် line မပေါ်ဆိုလို့ရှင် keyboard ကနေမှာအပေါ်ဘက်မြားလေးတစ်ချက်နှိပ်လိုက်ဒါဆိုလို့ရှင် on blue eye ဆိုပြီးတော့ line က fish ဖြစ်သွားလိမ့်မယ်ပြီးသားပြီဆိုမှ line တန်မိုးလေး3ပေ under ဆိုပြီးရိုက်ထည့်လိုက်မယ် now tag ကိုဆက်လိုက်မယ် now back tag ကိုထပ်ဆက်ပေးမယ် now အလယ်ရဲ့ line လေးကြတော့ eraser comment လေးယူပြီးတော့ဖြတ်လိုက်မယ်ဒီလိုရလာပြီဆိုလို့ရှင်တော့ tight back line နှစ်ခုကို select မှတ်ပေးမယ်နောက်ထပ်ပါလို့မလဲဆိုရင်တော့ offset command လေးယူပေးမယ် select မှတ်ထားတဲ့ line ရဲ့ကြိုက်တဲ့နေရာမှာ click တစ်ချက်ထောက်ပြီးသွားလို့ရှင် mouse ပုံနဲ့နေရာလေးရွှေ့ကြည့်ပြီး offset တန်ဖိုးကို3လက်မှပွားလိုက်မယ်နောက် line command ယူမယ် tight နှစ်ဖက်ကို line နဲ့ဆက်မယ်နောက်ဒီဘက် tight ကိုလည်း line နဲ့ဆက်ပေးမယ် okay နောက်အလေးရ line လေးကိုဖြတ်ချလိုက်လည်းရတယ်ပြီးသွားမှ delete လုပ်မယ်ဆိုလည်းရတယ်နောက်တစ်ခုကတော့ push pull ယူပေးမယ်ဒီအပေါ်ဘက် offset ပွားတဲ့နေရာနေမှာအနောက်ကိုအနောက်ဖက်ဒီမှာဆိုလို့ရှင်နောက်ဖက်ကိုဆွဲတဲ့အခါမှာဒီလိုမျိုးအိတ်စေး sorry မျက်နှာပြင်အယောင်ပြောင်းသွားတယ်ဆိုလို့ရှင် not control လေးတစ်ချက်နှိပ်လိုက်ဒါဆိုမျက်နှာပြင်အယောင်မူလအတိုင်းပြန်ဖြစ်သွားမယ် end point မှာတစ်ချက်ထောက်လိုက်မယ်အနောက်ဖက်ကို line command လေးနဲ့စနဲ့ဆုံးမကိုပိတ်ချလိုက်မယ် now you push ပို့ယူမယ် projection ဘယ်လောက်ထုံလဲဆိုပြီးတော့တတ်မှတ်လိုက်မယ်အဲ့တော့အရှိ့ကိုထပ်ပြီးတော့ထုတ်ပေးမယ်တပေးဆိုရင်လည်းတပေးထုတ်လိုက်မယ်နောက်ယူဒီမှာ line လေးဖြတ်ချလိုက်လို့ရပြီ eraser comment လေးယူပြီးတော့ line လေးဖြတ်လိုက်လို့ရပြီကဲဘေးကိုထုတ်မယ်ဆိုလို့ရှိရင်လည်း push ဘိုးယူပေးမယ်တပေး under နောက်ဒီဘက်ချမ်းဘေးကိုထပ်ထုတ်မယ်တပေး under okay အဲ့တော့ယူဒီမှာဆိုလို့ရှိရင်ဘေးကိုတပေးထပ်ပြီးတော့ထုတ်လိုက်မယ်နောက်မှသူ့ material လေးသုံးမဲ့ material လေးချပေးမယ်ပေါ့ okay ဒါမှဒါဆိုလို့ရှင်တော့ UD profile ပုံစံလေးအလွယ်တကူဆွဲလို့ရသွားပြီဒီမှာဆိုလို့ရှင် UD cable root ကိုဆွဲမယ်ဆိုလို့ရှင်တော့အဓိကကဘာနဲ့ဆွဲသွားလဲဆိုတော့ UD offset နဲ့ပဲဆွဲသွားရအောင်เนาะ line command လေးထောင်းလိုက်တဲ့ offset လေးနဲ့ပွားလိုက်တဲ့အနောက်ကို push pull နဲ့ဆွဲချသွားတယ်ဒါကတော့ cable နောက်တစ်ခုထပ်ပြီးတော့ဆွဲကြည့်ရအောင် hip root hip root ကိုဆွဲမယ်ဆိုလို့ရှင်တော့ UD follow me ကိုအသုံးပေးရမယ်ဒါမှမဟုတ် follow me 2တခုလည်းကိုအသုံးပြုလို့ရတယ်အဲ့တော့ဘယ်လိုမျိုးဆွဲမလဲဆိုလို့ရှင်တော့ဆောင်းနာပုံစံတိုင်းပဲအလယ်ကနေမှသူကပို့ပြီးတော့အရန်လွယ်သွား mid point ကနေ click တစ်ချက်ထောင်းလိုက်မယ်အပေါ်ဘက်အပြာရောင်အစ်စစ်ရောက်လာပြီဆိုလို့ရှင်3ပေးand that ပြီးသွားပြီဆိုမှအဲ့ဒီမှာဆက်လိုက်မယ်အနောက်ဘက်မျက်နှာပြင်ကို select မှတ်လိုက်မယ် now follow me 2လေးကိုယူပေးမယ်ဒီကနေတစ်ချက်ထားလိုက်မယ် okay အဲ့တော့တစ်ချက်ပြန်ပြီးတော့ဆွဲကြည့်ရအောင် line command ယူလိုက်မယ်အလယ် mid point ကနေထောက်ပေးမယ်အပေါ်ဘက်မျက်နှာပြင်ကို3ပေး and that ထောက်လိုက်မယ်ပြီးတော့အဲ့ဒီမှာသုံးမဲ့ byte ကို select မှာထောက်လိုက်မယ်အနောက်ဘက်မျက်နှာပြင် select မှာ follow me ကိုယူဒီမှာတွားပြထောက်ပေးမယ်ကြာမလို့ဆောင်းနာကလိုမျိုး error ကဘာကြောင့်ဖြစ်သွားလဲဆိုတော့ယူဒီ mid point ထောက်တဲ့အခါမှာ center မကျတဲ့အခါမျိုးမှာဖြစ်တတ်တယ်နောက်တစ်ခုယူဒီ line ကိုတွားပြထောက်တဲ့အခါမှာ end point မှာတွားပြီးတော့မထောက်မီပဲနဲ့ဖြစ်တဲ့အခါမျိုးမှာဆိုလို့ရှင်သူ့ရဲ့ယူဒီ direction ကတစ်ခုထဲမှာဝင်မနေတော့ဘူးဒါလေးတွေယူခရူးဆိုင်ပေးမယ်ပြီးမှယူဒီမှာကိုသုံးမဲ့ color အရောင်လေးချိန်လိုက်မယ်ပေါ့အဲ့တော့ဒါဆိုလို့ရှင်တော့ယူဒီမှာခါမိုးတိုင်းနှစ်ခုရပါပြီနောက်ထပ်ခါမိုးလေးတစ်ခုကတော့ a shape လို့သူ့ရဲ့ခါမိုးပုံစံလေးကိုတော့ယူဘယ်လိုမျိုးဆဲမလဲဆိုလို့ရှင် hip ရှိမယ် belly ရှိမယ်အဲ့တော့သူ့ကိုလည်းလွယ်လွယ်လေးပဲ rectangle လေးတစ်ခုယူလိုက်မယ်ယူဒီကနေမှာ say b ကောမှာ b 20 and တိတ်မရှာလိုက်ယူပေးမယ်အရှိ့ကို say b ထုတ်လိုက်မယ်
ถามแล้วยูดิคุ้มมันเลยมาจ้างเงินเดือนสูงเช่นน้อยยูเอเชียมาแล้วตีติงเงี้ยไปยังคุ้มมันเลยเปลี่ยนไปยังลีลาจีบีแม่พี่ต้องพิสูจน์มายูดิมาไปไล่แม่น้าพุชปุ่นเลยนะอันนี้ถ้าพี่ยังตู้เล่นไล่แม่โอเคอะเราดีรูปแบบอะไรอยู่อย่างไรเลยตู้เลยพันในสวยรูยาเลยสูงเช่น follow me to เนี่ยสวยรูยาเลยถามแล้วยูดิ follow me to ต้องมีอ่ะสวยรูยาเลยแล้วอารมณ์ยูมาสวยเก๋มาพันรูยาตีเลยสูงเช่น push ปุ่นเนี่ยพอเลยเนี่ยลิตรไล่ไหมโอเคยูดิมาลิลมาเราพิบิตรไล่ไหมวะเนาะเนาะชิวถัดเท่าไรไหมเราถมเลยสวยชิวยูดิมาจะปีเราเท่าไรไหมเที่ยวเลยจะไปปั๊บๆเลยจะไปสีเท่าไรไหมแล้วถ้าเรียกจะไปสีไรเท่าไปไหมโอเคพี่ต้าพี่สมัยอยู่ที่มาไลน์เข้ามาอยู่ไรไหมสนับว่าอยู่ฉาไปไหมสนับจ้างฉาไปไหมนะมาเข้าเรื่องสนับหรือมีข้อมูลหรือยาปงหรือเปล่าตามไหมพี่ต้ามาอยู่ที่ไลน์เข้ามาเลยเนี่ยอ่ะพอแบบอันนี้ต้องไม่แต่ไลน์ไหมทีนี้มาแล้วอันปล่อยจ้างถามไปไหมถามนั่นอันปล่อยหรือถามไปไหมพี่ต้ามาอยู่ที่นี่เนี่ยเปลี่ยนสลับมาไหมฟอลโล่มืออยู่ไปไหมที่มาตัดถามไปไหมโอเคถ้าโซลูชันเนาะเราแท้ที่เราข่าวมูลิตคู่เลยตะคู่สวยรู้อยากตาบีโอเคแล้วที่ข่าวมูลนักคู่มาโซลูชันเนาะอธิการตรงว่าแล้วก็ follow me เนี่ย option เนี่ยนักคู่ไปตรงว่าแล้วพี่เต้เชื่อตรงมาโซลูชันเนาะ option ลีบว่าตัวเลยนักคู่ก็ line ลีดจังสวยบีเยอะอยู่ที่มา follow me ดูตรงว่าเลยที่มาเลยแต่ไม่ follow me ดูตรงว่าโอเคที่เนี่ยมาอยู่ที่เราแท้ไม่ใช่เชียร์ก็ตัวเองอยู่ที่มาฮิลลูมาโซลูชันเชื่อที่อัตราเดียร์เชียร์ว่าเนาะ projection อัตราเดียร์เชียร์ที่มาอยู่ที่เราว่าฟิปเนี่ยมูลเนี่ยอยู่ที่พอดีเนี่ยตะคาแล้วฟิตผิดเนี่ยวะเนาะดีอโมอยู่เปลี่ยนမျိုးสวยจริงอ่ะเอาแล้วอัดเทลตามแม้ดลีไกก็ซนาไขไลน์นี่ขึ้นไลน์แม้รีทันเกอยู่ไลน์แม้เซเปกอมาซนาหลุမျိုးแบบบล็อกตามเลยสรุปว่าเป20อันตันพี่ต้องอเมญเลยอยู่ไลน์แม้พุชบูงาไปเต็มไลน์แม้บ่ถามเนาะแล้วอปอเลียวถัดไปแล้วถอดไลน์แม้เนาะตู้แล้วอิชิวถัดไปแล้วถอดไปแม้บล็อกถอดเลยสรุปตะเปไปถอดไลน์แม้ผีโอตะเปถอดแม้เนาะตะปีถုံแม้อนาคตแล้วตะปีถုံไปมั้ยโอเคพี่ต้าพี่สมาอยู่ที่มาไลน์คอมเมนต์เลยอยู่ไลน์มั้ยสนาจ่างลูกชาไปมั้ยไลน์โอเคไลน์สนาอันนี้โอ้ต้องไปตามแม้ไทกูเนาะเนเนเปลี่ยนสลับมา follow me อยู่ที่มาตัดถ่าโอเคถ้าสมมุติเนาะอีกคําบ่ปนแล้วอย่าตามไปเออเราอยู่ที่มาข่าวมูไตตะคูชิมั้ยเราแท้อยู่ที่มาเอฟเชรูตะคูชิมั้ยเราที่มาอยู่เฮรูชิมั้ยโอเคถ้าเลียวเลียวเล่นจีไปมั้ยจันเนี่ยรูฟินเลียวเลยเสร็จไปแล้วเราแท้จิโรเยเลียวมาแท้ไปแล้วสวัสดีไปตามมั้ย